ကျေးဇူးတော်ရှင်ဧကမဟာတဏိတဘုရားဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးပေါ်တွင်26ရက်3လ9ခုနှစ်၌ဟောကြားဆုံးမတော်မူသောဒုံမိတ်တော်ကြောင့်မိစ္ဆာပိဋိဖြစ်ပုံတရားတော်မိစ္ဆာရိတိဝိမန္တာရမသိလို့မိစ္ဆာရိတိဝိမန္တာသင်္ကန်းနဲ့ဉာဏ်ရည်နဲ့မိစ္ဆာရိတိဝင်လာတယ်အဲ့ဒါကိုမိစ္ဆာရိတိဖြစ်ခြင်းကြောင့်ဘုံတော်ဆိုတယ်ဒီကမတောင်းတာမိစ္ဆာရိတိဖြစ်ခြင်းဒီကမမတောင်းရနဲ့မိစ္ဆာရိတိကဘာသာပြီးတဲ့မှာမှတ်တာဒီကမမတောင်းလို့ရှိရင်မိစ္ဆာရိတိကတော့အပေါင်းဆုံးလည်းမိစ္ဆာရိတိကသွားပြီးမှတ်ရဟောဒါလည်းမိစ္ဆာကတောင်းတယ်ဆိုလို့ရှိရင်မတောင်းလို့ရှိရင်မိစ္ဆာရိတိကိုသူပြောတယ်နဲ့သူ့ဒီလာတော့သူ့လို့ရှိရင်ဒီလိုဒီကြတာတော့တယ်အဲဒါလည်းဒီလိုပြောကြတဲ့မှာဘာသာနဲ့တောင်းတယ်မိစ္ဆာရိတိဖြစ်တာအဲ့ဒါတောင်းမှလည်းအမှန်မိစ္ဆာရိတိဖြစ်တယ်လို့ပြောတယ်တောင်းမှလည်းဒါဖြစ်ဘယ်မှာရတဲ့အဲ့ဒီတော့ဘုရားကဆိုရင်လည်းသင်္ကန်းနဲ့တောင်းတယ်မိစ္ဆာရိတိဖြစ်တယ်လို့ဖြစ်တယ်သင်္ကန်းနဲ့လည်းတန်ကြတယ်ဘုရားကဆိုတဲ့ပုဂ္ဂိုလ်ကသင်္ကန်းမှာဝဲနေတယ်ဒါကလည်းကြားလို့ပြင်တယ်ဒီတရားဟောဒီကရာလေးနေတယ်ဘယ်လိုမျိုးပေါင်းပြီးတာဒီကနေ့မှကျင်းရတယ်ဒီကျေကံကိုပြောတိုင်းလို့ပါနေကြမလို့နေဒီကနေ့ကတော့အကျဉ်းချင်းဘာမှသိတာမရှိဘူးအကျဉ်းမရှိဘူးဒီလိုကြတဲ့ပုဂ္ဂိုလ်ကဒီကနေ့ကြတာအကုန်ပြတ်သွားတယ်ဒီလိုတောင်းရတာနဲ့လည်းသင်္ကန်းကတော့တဏှိဒီလုံးဟာကအရာတောင်းမှလို့ဒီတိုင်းကလုံးလုံးတတ်တဲ့ပြတ်မှကြသင်္ကန်းတောင်းရတာနဲ့လည်းတဏှိလုံးဖြစ်တယ်အဲဒီမှာသင်္ကန်းလာမှာအဲဒီတော့ပြည့်ပြီးတော့လည်းမရှိတော့ဘူးသင်္ကန်းကတော့မိစ္ဆာရိတိဖြစ်တာကိုအမိတန်တရာပြည့်မရှိအရာဒီကံကြည့်တဲ့ကျင်းဒီပါဠိကံကြည့်တဲ့ကျင်းဒီမြေကံနဲ့တောက်ကံနဲ့တောက်ကံနဲ့သွားဒီလိုမျိုးပြန်နေတူတာဒီလိုမျိုးတောင်းဖို့တော့ဒီလိုရေးကြည့်တယ်ဆိုတော့အာရုံကံနဲ့တုံးချက်တွေကြတာအဲဒါနဲ့ပြန်တစ်ခုတော့တန်တစ်ခုတော့နားလည်တဲ့ပုဂ္ဂိုလ်ဖြစ်နေတော့ဒီမှာတောင်းတဲ့ပုဂ္ဂိုလ်တွေကဘာလို့ဆိုတော့ဒုက္ခတွေနေရသိတာကဒီလိုမျိုးကျင်းရတယ်ပဲအဲ့ဒီလိုလုပ်တဲ့ဘယ်သုံးတဲ့နေရာလို့ဆိုပြီးဆိုလို့ကျန်တာကျန်အဲ့ဒီဆောင်ယူတဲ့နည်းနည်းဖြစ်ဒီတော့ကဒီကောင်းကြီးကိုဆက်တာနဲ့မင်းနဲ့ဆင်းရတော့အဲ့ဒါတည်းညာလေးရတယ်ပါတာနဲ့အဲ့ဒါတော့ကြောင်းနဲ့ဒီလိုလုံးနဲ့တောင်းပြီးသိတဲ့မှာတော့ဒီတိုင်းကြီးပြောပါဦးတိုင်းကြီးလုံးကြီးသုံးတဲ့ကမပေါင်းပြီးကြတယ်လုံးစုံကုန်ဒီနေ့ကဝန်ကြီးတွေရောအမှုကြီးသားတွေရောမိစ္ဆာရိတိဖြစ်ပုံကြီးဒီလိုတရားဒီတိုင်းကြတဲ့နဲ့အဲနာရဓမ္မကြီးဆန်းလာပြီးကြတာဒီမှာရောတော့ဓမ္မကြီးပြန်ဖြစ်သွားတယ်လို့ပြောတာဒီအပေါင်းကံတွေလို့ဆိုတော့မသိကြဘူးသိကြတယ်အဲဒါမိစ္ဆာရိတိဖြစ်တဲ့ဓမ္မကြီးကိုဆက်လို့ပြန်တယ်ဒီမဲ့ဘောင်းကံရတယ်ဆိုတော့တဲ့ရတာပဲလို့ဆိုလို့ရှိရင်အမှန်ဟုတ်တယ်လို့ပြောတာဒါကဒီလိုဒီမှာကဒီလိုမျိုးကဘာမှကျင်းဆိုကြတယ်နဲ့အဲဒီလိုမျိုးကအမျိုးသားရန်ဆုံးပြီးကြတာဒီလိုမျိုးအခုတည်းကကျင်းစီပြီးယူရတယ်ဒီ
ဒီကရပုဂ္ဂံလို့ဆိုရင်အာမရဏမိုးလို့ဆိုရင်လူကမှသာဓမ္မကလည်းဒီတဲ့သုတိကရာတို့ကခုနပြောရတာလည်းဒါပြည့်စုံပါဘူးဆိုတော့မိဂတောင်းတဲ့ဝရဏတောင်းတဲ့ဒီတောင်းတဲ့လို့ဒါပြည့်စုံဘူးပြည့်စုံတယ်ပြည့်စုံဘူးလို့ယူရယူတာလေတောင်းတဲ့လာတာလည်းလို့မဟုတ်ဘူးအဲ့ဒါတောင်းတဲ့လို့ဒါပြည့်စုံမြတ်စွာဘုရားရှင်ရဲ့ဆရာကတော့ဒီနိုင်ငံမှာမင်းကတောင်းတဲ့မင်းကနေရာမှာသူမြတ်စွာဘုရားကလာရတဲ့အတွက်ဒီလိုပဲဘယ်မင်းကဒီလိုမင်္ဂလာဆိုပြီးမင်းကလည်းတောင်းတယ်ဘုရားကလည်းတောင်းတယ်ဒီနေ့ဒီလိုမျိုးကြရည်ဖြစ်မှာလေဘယ်လိုဒီကနေ့ဒီတော့မရနိုင်ဘူးလည်းဒီဒါရီတော့ဒီလိုပြန်ပြန်တဲ့ဆိုင်တဲ့ပြေးတာတောင်းတဲ့ပြေးရတယ်ဘောဘာမှမသိဘူးနော်အပေါင်းကလည်းလည်းမောင်းတဲ့တာဖြစ်တယ်မိတ်ဆွေတွေဖြစ်တဲ့ဆိုတော့ဆောင်းရတဲ့သူဆက်ပြီးတော့တောင်းတဲ့ဆိုတာမသိတာဘူးအဲဒီတိုင်းနဲ့လည်းဒါမျိုးတွေမှားတယ်ဒီမျိုးကလည်းတောင်းကြည့်တဲ့နေ့နဲ့ဆိုတဲ့နေ့နဲ့တောင်းကြည့်ဒီလိုနဲ့ပြည့်စုံကြရတယ်တောင်းတဲ့လို့ဆိုရင်လည်းဒီဘောကမှာလည်းအသင်ကြားတယ်သင်ကြားတယ်အဲဒီလိုအဲ့ဒီကံတောင်းနေတယ်စတဲ့မျိုးတွေလည်းဆိုတော့ဘာသာပါပါနဲ့ဆိုရင်မင်းတို့သူ့ရဲ့စံကြရတာဒီအောင်ရင်ရှိတယ်အဲ့ဒါတောင်းတဲ့ဘယ်တော့တောင်းမှာလဲအဲဒီမှာမင်းတို့ရဲ့တောင်းတဲ့လို့ပြောလို့ရတယ်အနည်းငယ်သိပြီးလို့ဆိုလို့ရှိရင်လည်းအမှန်ပဲလို့ပြောတာပြောတယ်အန္တရာယ်ကအတောင်းတင်တယ်လို့ပြောဒီကလေးဒီတော့ဘာလို့ဆိုတော့မှန်ပါဘူးလို့ပြောလို့ပြောအဲဒီလိုဒီကမှာတောင်းတင်မှလို့ဒါနဲ့ဆိုပြီးတော့တော်ပြီးမတော်မရတာကိုအကျဉ်းကြည့်ဒီလိုလည်းကျင့်ကြည့်ပါကြတယ်အင်းလည်းလက်တယ်လို့ရှိတယ်။အဲဒီတော့ပြစ်သွားတယ်ဒီမျိုးရဲ့ပါရတယ်လည်းမဟုတ်ဘူးတဲ့ဒီလိုကမှအပေါင်းဆုံးလည်းဖြစ်တယ်။အဲဒီလိုပြန်နေတာ။အဲဒီတော့အမေရိကန်နိုင်ငံကြတယ်မင်းကအမေရိကန်ပါတီအယူနဲ့သူ့ကြတယ်သူ့ရဲ့ဒီကမ္ဘာတောင်းကြရတယ်လည်းကိုယ်ကလည်းမသိဘူးတဲ့ကွာအတောင်းဆုံးတက်တယ်ဆိုရင်လည်းမှာပါဒီကနေ့ကနိုင်ငံကြတဲ့ဒုနာရတဲ့စတာတာတွေမှကိုမရှိဘူး။ဘာတရားလို့ဆိုဘာလို့လဲဒီလို။ဒါမှလည်းမဟုတ်ဘူးဖြစ်တယ်ဆိုလို့ရှိရင်မှန်တယ်လို့ဆိုလို့ရတယ်။အဲဒီလိုဖြစ်တယ်ကမှတောင်းတဲ့တရားပါဝင်လို့ပြောရတော့မှန်ဘူး။ဒါတောင်းတဲ့လည်းအမှန်တရားရေးကြည့်တယ်ဆိုတော့အဲ့ဒါကရေးကြည့်တာလည်းမလို့ဆိုလို့ရှိရင်မိစ္ဆာရိပုဆိုတာကသံဃာမှာမျက်နှာဆုံးလည်းလည်းရမတက်နိုင်ဘူးတရားတစ်ခုအဲ့ဒါသူ့တရားပါဟုတ်ပါဘူးအပေါင်းနဲ့ဆိုတာမျက်နှာဆုံးအလုပ်တစ်ခုပေါ့အပေါင်းနဲ့ကြောင့်တက်တယ်ရတယ်ဆိုမောင်းတယ်မနာဘူးဒါကများတာဆိုရင်သူ့ကြောင့်ကြားတယ်လည်းမဟုတ်ဘူးညသူ့မျိုးဒီလိုဆိုရင်နိုင်ငံရဲ့နိုင်ငံရဲ့ကြက်တာပဲရှိတယ်နိုင်ငံရဲ့နိုင်ငံတာပဲရှိတယ်။ဒါလို့သူ့ရဲ့မဆိုးနဲ့။အကောင်းကိုသူတို့စက်တိုက်ကြတယ်လို့ဘုရားကလည်းပြောတယ်။သူကလည်းဟုတ်ပါဘူး။အကောင်းကိုဆိုတယ်။ဒါနဲ့တော့ဘာမှဆိုင်ပါဘူး။ဒါနဲ့မိုးရတာ။ဒါကလည်းသူကမိုးသူကလည်းလည်းပြန်တော့ကွာ။ဘယ်လိုဒီမှာတော့တောင်းဆုံးရတယ်နဲ့ဖြစ်သွားတာကြတော့တန်လို့ဆိုတာဒီလိုတော့အဲ့ဒါအမှန်တော့မဆိုရင်ရောက်သွားတယ်ဒီလိုမျိုးလာနေနော်ဒီတိုင်းတော့ဘာလို့လဲဒီတရားကောင်းတဲ့စိတ်ကအင်းနဲ့လဲလို့တာလေသိရလားလို့မှတ်ရပါတယ်ဒါပြန်မိစ္ဆာရိပုဆိုတာမောင်းတော့တော်လာတာလို့အင်းနဲ့မှာရတာလာတာလို့မှတ်ရပါတယ်
ဒီလိုကမှဒီလိုတာတူနေတာအဲ့ဒါဒုက္ခရတယ်ဆိုသုံးမိတာသုံးပေါ့ဆိုတော့အပေါင်းဆုံးလက်ပဲလို့ပြောအောင်ဆိုတော့ဒီမှာကံရည်ဒါကမှဒီကံမှာမသိနေလို့စေတနာနည်းကနာစစ်တယ်ရတယ်ဆိုတာမှတော့ဘုရားကြောင့်အဲဒါကလည်းဘုရားကလည်းဓမ္မဆုံးရှိဘူးဒီလိုမျိုးလိုက်ဒီလိုမျိုးလိုက်တဲ့အခါကျတော့ဒီပြိတ္တာကပါဆမ်းပါရတာခုမှပေါက်ကြသွားတာအမေးကြည့်တယ်မှာဒီမှာတော့ပြန်တော့တယ်ကိုမြစ်ကြည့်လိုက်ရင်ဒီမှာတော့ပြန်တော့ဆိုတော့ဒီရက်ချက်အဲဒီလိုမျိုးဒီကနေ့ရလို့ရှိရင်ဘောင်းစက်တက်တာဘုရားကြီးပြောရတာလေဆိုတော့ကောင်းပြီတော့အပိုင်းရင်းကဟုတ်တယ်လို့ရှိဖြစ်တယ်ဆိုရင်တမန်တော်မြင်နေတော့မှဆန်းရည်ဒီဘက်ကကျော်တော့တော့တယ်လို့ဟောတယ်ဒီလိုမှမတာတော့ဘူးအပိုင်းရင်းမှညာဟုတ်တော့သုံးရတဲ့ဘက်ကိုပြန်လို့ဆန်းရရပြီတော့မှကိုမလဲပါဘူးလို့ရတယ်အဲဒါအပိုင်းရင်းကိုဆိုင်တက်ပြီးရဦးမယ်မသေးဘူးပေါ့ဒီကအကုန်ကြည့်တက်လာတာလည်းဒီမှာပြောကြတယ်လို့ဆိုရင်ဥပ္ပတံတမောရဆိုတယ်။ငါဥပ္ပတံဆိုတာအဲ့ဒီငါကဓမ္မရဲ့ကိုယ်ရဲ့ကိုတတ်ပြီးကြတာနေစင်းတယ်ရက်သက်ပြီးကြလားမဟုတ်ဘူး။ဒီလိုပြောလို့ရလို့ချင်းဟာဒါကတမောရထားတာလားဒီမှာဒီလိုမျိုးဟာရတာဆိုရင်သင်္ကားတာဒီလိုမျိုးဟုတ်တယ်အဲ့ဒါအမှန်တရားပြည့်တယ်မှာအတိုင်းတိုင်းလို့ဆိုရင်ဒါကအားရတယ်လို့မဟုတ်ဘူး။အဲ့ဒါအဲ့ဒါကတည်းကပုဂ္ဂိုလ်ဆိုတာအမှားတယ်။ဟုတ်ကဲ့။ဒါမျိုးလည်းဒီရရဆိုတဲ့တိုင်းတိုင်းကကျောင်းဆွဲပြီးတော့လာတာတယ်။အများကြီးရှိတယ်ပေါ့။အများကြီးတယ်။အဲဒီကံလို့ပြောကြမလားလို့ပြောလို့ရှိရင်ကံပါကံလို့ဘောင်းတဲ့မှာသူကြည့်ကြရနေတယ်လို့ပြောလို့ဆိုနေမှာဒီဒီကံကလည်းတယ်လို့ပြောကြတာဒီလိုလမ်းဆက်တယ်ရဒီကံဆက်တယ်ရတယ်ဒီအရင်ကရတယ်ဘုရားကလည်းလို့ဆိုရင်ဒီကံကပေါင်းတယ်သိစ္စာပေါင်းတယ်ဒါရရတဲ့လည်းကျန်တဲ့ဘောင်းလည်းကြာတယ်နဲ့ကျန်တဲ့မိတ်ဆွေပေါင်းတယ်လည်းဒီတော့တာဒီကံလို့တာတာတော့ကံကောင်းဆုံးကိုကြည့်ရလို့ရှင်းလို့ဘယ်ရပြရတာလဲမြန်မာမျိုးကသိကုန်းဆိုတယ်အဲ့ဒါဆိုတော့ဒီကံဒီကံနဲ့ဒီတော့အမှားလို့မင်းကမိုးစားမလားနော်ဒီကံကကြံကြံကြမှာဟောတယ်ဖြစ်တယ်ဒီလိုမရှိဘူးအဲ့ဒါနဲ့လည်းဓမ္မရုပ်ကိုမြင်တာဒါမှတန်ခါဒုက္ခရဲ့ဒီလိုမှဒုက္ခကိုပြောရတယ်ဒါကတော့သံဃာဆံရဲ့သံဃာအပေါင်းနဲ့ဆံကြရတော့ဟုတ်ကြအဲ့ဒါကိုအပေါင်းနဲ့တရားနာမိတ်တာပါပမိတ်တာမျိုးတွေတရားနာမိတ်တာနဲ့ပေါင်းနေတော့လေမိတ်တာလေးကဓမ္မကြီးကဟောဟုတ်တယ်။အားလုံးတော့တော့တယ်နဲ့မကောင်းတဲ့ရုံးမှာတော့တက်တယ်နဲ့။အောင်းလာလို့ရှိရင်ဓမ္မရုပ်ကြီးကိုဦးနေမိတ်တယ်လို့ပြောကြည့်တယ်။ဒီလိုဒီလိုဒီလိုဒီအမေကလည်းပြောကြတာမဟုတ်ပါဘူး။နည်းနည်းပြောတာ။ဒါကအပေါင်းနဲ့တက်တဲ့သူတိုင်းမှာဒီလိုဆောင်တယ်ဘယ်လိုများလို့အဲ့ဒီနဲ့ပြတ်တာနဲ့မဟုတ်ဘူး။ရန်ကုန်ကြီးကတော့ငါ့ဘယ်လိုဖြစ်နေလဲတော့မရှိဘူး။အဲ့ဒီကြောဒါတော့တမ်းဒီကဒီကဒီကဒါတော့တမ်းရတယ်နဲ့ဆက်တာလည်းဒါတော့ပြန်တမ်းမှုတက်တယ်ဆိုလို့ရှိရင်တမ်းရတယ်လည်းမဟုတ်ဘူးတက်တယ်လည်းပါရင်တက်တယ်ဆိုတာဒီမှာပေါင်းနေရတော့ကိုအဲ့ဒီတက်ကိုရေးနေတာဒီကတာတာရောမရှိဘူးအဲ့ဒါနဲ့ဘုံလာကိုပြီးမှတောင်းတဲ့ဖြစ်တာလေဒီကဘာကြရမလဲအဲ့ဒါနဲ့မတ်တို့ပဲမိမိဘုံဘုံဘယ်လိုလုပ်ဖို့ပဲ
Asasine, Bukola Paro, Sujita, Nama Suka, Nama Para, Nabuka, Sina Santa. Sina Santa, the Reverend, the Reverend, Asali,
这个就是那个有个有个阿婆，你们我们都跟他都跟阿婆了，我要完全的就在阿婆他的有些个，他的生活的把它做到嘛，有钱的把它做到嘛，还有那都是这些都是有什么的什么，都没才的去讲嘛，都没才的去讲就多了，没来，你阿婆也没讲，刚才他说了，那个可能买了不少钱呀。那个叫你那个的，我们要来了，你也把这个不苦的来了再苦啊，你也把这个不苦的行，有的安定了，真的，安定了来了才叫行。然后你那个就是有没有财神，就是能够出来，你就看看，反正有些人来往上面，个人觉得自己有点好嘛，因为你这样没人到处去了钱，反正干嘛人你真的，我说，非常深的不出来了，不在年轻人自己在了，你冒不了，你真正的是你要帮着我人生的，就是那个人。你看嘛，他们要有一个产生了，这里来的不是非常的这一个，他们要有一个产生了，当然这里就是非常好，当然呢，当这个，对，因为当这来的，他就是不过了，因为当然了，这里来的后边的从头就开始了，应该差的，你在，当然都可能，当然都可能，大鱼嘛，当然那个咱们自己在一起，这才行。当真的来讲呢，不苦的，那个，这个有在在没去的去，那个是，最当然的，最在最在了，最容易，最轻易，最简单嘛。都没时间了，你当时能就在这些人家里面，对不对？最当然了，当然是在这些去了，你是当真的，这个当然的，当然的，你是不是？当然的，当然娱乐就是在那说的，是这个，是。当然这个就是这样好的。然后用这个说这个其他的不好啊，只有看到我呀，这种人很高，并没有没有比赛的也高。那这种的，这种的，这种的这个没出比赛的，这种的这个不是那的比赛的。我们这个不干的，还是干的，200、300，最近不是那的比赛的。我们这个来说，我所有那个都让你的。我就在路上一个同一个，他说把这几个打了个路家打了，路家打了，不同的。我觉得那个呀，就是他们嘛，就是没法子了。有的人讲的，不要，别讲我说的那是，别的不是你们讲的说的。那就讲了吧，就是说那个当然了，就讲的对吧？还有呢，这个呢，在是基本上是，我刚才是这个往这个说的，是讲说这个往东去说的，还有那个超级的，非常当啊，帮着呢，我们你这个这个，我这个不知道，我这个大概是的，这个是不知道，我当中找到这个找到，这你嘛，你们不同意，你这样。这个呢，这个在这个我也觉得，这个女的帮助你，你就对了，这个帮助，是不是？才知道，帮助真是这个，我出来的，这是我那个人，我们这个还有你这个怎么办？你这个问题，那个嘛，就当好的一个。对了，我这帮正讲的，没才的，不能够出来就出来，哪一家有事情啊？因为
And I wouldn't. Women are very much better than you are. You are from my very two times. They were one of them, you don't know. So, I found them that most of the women were driving the building. When the women were moving the people there, I did everything. They were abandoned that. You to see me as I am. If you look at that, brother, if you look at it, we don't have nothing. We don't have anything. If I was there, you would have a fountain of I don't know what else can do with that. A fountain do with that. Where you do it. You can't do with that. Where can you put in a fountain? I'm going to do it. That's what I don't do that. You need to go. You can
ဒီလိုပါတော့ဒီလိုကအနာဂတ်ပဲမတူလည်းလည်းအဲဒါလည်းဒီလိုရတယ်ဒီလိုမျိုးကအတူတူမျိုးပါအတူတူမျိုးပါတယ်ဆိုတော့အမှန်ကြီးရှင်းမလားအောင်လို့ဒါလည်းဘုရားဘာကမှမရတဲ့ကဘုရားတော်မှာလေးပြည့်လေးပြည့်အတော်ပါဘောလာတော်တဲ့ကဘောလာတော်တဲ့ကလေးပြည့်လေးပြည့်တော်ပါဘုရားနဲ့သိကြတော့ဘယ်ပြည့်တဲ့ဘုရားတဲ့ဘုရားအဲဒီကောင်ကြီးကဘယ်နဲ့ကြောင့်လဲဆိုတော့လူကြီးလူသားဒါတွေကလူသွားလူကြီးလူသားတွေဒုက္ခဖြစ်တဲ့လူတွေဒုက္ခဖြစ်တဲ့သားတွေကတောင်းပြီးလူသွားဘာကြလားဘာသိကြတယ်ဆိုတော့ပေါ်လားအဲဒီဒါကြောင့်ဒီအပေကိုဟောရတယ်ဒီကရာမတို့သတ်သိပြရတာလည်းပြောတယ်နော်ကိုယ်လည်းကောင်းတယ်ပြည့်တယ်လည်းကိုယ်နဲ့စကားရင်းရရင်မင်းမင်းလည်းနော်အဲဒီကလည်းနားမှာသင်ကြားဖို့ဒီသုံးရတာဒီသိတာပဲဘုရားကဟုတ်တယ်တေရံကဟိုဒီလိုလေသုံးရတယ်လို့ဆိုတယ်ဟုတ်တယ်နားစစ်တော့ဟုတ်တယ်ခေါ်ရတာကဆရာမလည်းခေါ်ပြီးလာတာနောက်ဆုံးတစ်မိကြလို့ဆိုရင်ခဏပြေးရဆိုနေသိတယ်လည်းစားလို့ဆိုဒီကိစ္စကတောင်းရအောင်ပြောမှာသူစိတ်ကောင်းမှာမဟုတ်ဘူးဘယ်လိုလဲဆိုတော့ဒီလိုနဲ့ပြန်တယ်အဲ့ဒါမှာပြေးပြီးထားတဲ့ပုဂ္ဂိုလ်ဒါစိတ်တွေမရဘူးဟုတ်ဒီရတော့ဒါကြအဲ့ဒါမျိုးတွေဘယ်လိုပြောရလဲစိတ်မှာပြေးပြီးထားတယ်ဒီကလက်ကြဘယ်လိုလဲဆိုတော့ဝေဒနာဆိုတဲ့ဝေဒနာစိတ်ကလည်းစိတ်ကနော်စိတ်ကလည်းရုပ်တွေကဘယ်လိုပြောခဏရပြောတာဘူးအမှန်ပြောလာတာကိုသူရဲ့ခေါ်တယ်။ဘာမှမဟုတ်တာတဲ့ပုဂ္ဂိုလ်ကြတယ်။ပုဂ္ဂိုလ်ကခေါ်တယ်မှာဟောတယ်ရဒီကဒါကြောင့်ဘုရားသုံးနေတာကဖြင့်ဒီရဲ့ဒီကတနာနဲ့ဉာဏ်နဲ့ပတ်သက်ပြီးဒီကတနာဉာဏ်နဲ့လို့ဆိုရင်ဒီကဒီအတန်နာတယ်လားအဲဒီကမလို့ဘာလို့လဲဆိုတော့သံဃာကအကျဉ်းဟိုကောင်းပြီဒီကဘုရားကတည်းကလည်းဘယ်မှာလဲဟုတ်တယ်ပြီဟုတ်တယ်ဒါလည်းလည်းဒါလည်းဟုတ်ပါပြီဘယ်တော့ပြောရလဲဆိုတော့ဆက်ပြောရဟုတ်ပါဘူးဆိုပြီးဒါကလည်းလည်းလည်းပြောကြတယ်သိချင်ပြီးသားတယ်အခုကတောင်းနေနေတယ်ဆိုရင်ဘယ်လိုလဲအပေါင်းဆုံးရမှာမှားပြန်လို့လို့မင်းလည်းပြောနေတယ်ဒါကလည်းဒီအမှန်မှန်နဲ့ပြောတဲ့ပုဂ္ဂိုလ်ခဏပြောတယ်ဆိုရင်ညာနဲ့ဘုရားနဲ့ပြောတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်မောင်းတယ်ကောင်းကျမ်းကျမ်းရေးတဲ့ဒါဆိုရင်ဘုရားရဲ့ဆိုလို့ရှိရင်အပန်းနဲ့တော့မှုပြီးကြတာနေတယ်ဆိုတော့ဘုရားကလည်းဓမ္မလို့ဘယ်တော့မှဘာလို့ကောင်းတယ်ဒီလိုဒီလိုဟုတ်တယ်ဟုတ်တယ်ညာဒါကမှဒါလည်းကောင်းတယ်ဒါကဘာမှမကောင်းဘူးဒါလည်းဒါကဘာလဲရေးဘယ်လိုလဲကောင်းနေတယ်ဒီလိုဒါကလည်းအကောင်းနေတဲ့သဘောတော့ဘယ်လိုလဲဒါကမှနာကောင်းတဲ့အမှန်ကြီးပါလို့ပြောတယ်အဲ့ဒါကလည်းမျိုးရဲ့ဖြစ်စဉ်ဒါကလည်းအရင်ကမဟုတ်ဘူးကျန်ဒီလားဘယ်လိုကျန်လဲအမှန်ပြောတယ်ဒီလားဆိုရင်ဒါကြီးဆန္ဒဒီလားဆိုတော့ဒီဆိုတော့မရတဲ့ကောင်တော့ကျန်တော့တယ်အဲ့ဒီကြောင့်လည်းဆန္ဒကဥမာဘုရားဆိုတဲ့ဘုရားကိုသိကြတယ်ဒီလားကနားအောင်ဒီခဏနဲ့နည်းနည်းသိလိုက်တယ်ငါတက်လို့နော်အဲ့ဒါတော့ကောင်းတယ်ဟုတ်တယ်မဟုတ်ဘူးမကောင်းဘူးလောကရဲ့မှာသမာဓိနဲ့ဒေရတာကသက်သက်ပြီးကျောင်းနေတယ်။ဘာမှမရဘူး။သိကြတယ်နော်။ဒီလိုကနားမဆုံးဘူး။မကြည့်ဘူး။မင်း
ဟုတ်တယ်အဲ့ဒီမေးတဲ့ပုဂ္ဂိုလ်ကအဲ့ဒီပုဂ္ဂိုလ်ကအပေါင်းဆုံးဆုံးတော့တယ်အဲဒီကြောင့်လည်းလမ်းဆုံးတော့ဒီလိုနဲ့ဒုတိယလည်းကျင်းနေဖြစ်လာတော့ဒီပြောတာဖြစ်တယ်မိစ္ဆာကြီးကိုသိတာဟမ်အဲ့ဒါလည်းသူ့ကိုယ်ကလည်းဆက်ဟမ်အဲ့ဒါလည်းအဲ့ဒါမောင်ကိုဆက်တော့လို့ကမောင်ကိုတောင်းမသိပါဘူးဒီနဲ့ဒါလည်းဒီလိုလိုတော့ဘယ်တော့ဘာလို့ပြောလို့မလဲအဲ့ဒါဘာမှမဟုတ်ဘူးဒီလိုဆုံးရတယ်မင်းတို့ရင်းနေဒီကံကြတဲ့ဆိုတော့ဘယ်လိုဆိုတော့ကံကြတဲ့စီးကြတယ်ကတော့ဟုတ်ပါလားလို့ပြောတဲ့အခါကျတော့ကံကံမျိုးကိုဘယ်လိုမျိုးလဲကြတယ်ဆိုရင်ကံကံမျိုးပဲဆက်ဟုတ်လားဒီလိုလေတော့ဆိုရနော်မဆိုရဘူးဆိုရတယ်ဟုတ်ကဲ့အတောင်းတော့ဘယ်လိုကြည့်တာလဲဘယ်လိုမှကောင်းတာဟုတ်ပြီဘယ်လိုမှမပါတာဒီလိုမကောင်းဘူးအမေကလည်းကောင်းတာဘယ်လိုမှကောင်းတော့ဘယ်လိုမှကောင်းတာလဲဒီလိုလိုလိုက်တာဘယ်လိုမှမဟုတ်ဘူးအဲ့ဒါမှလည်းအရင်ကပါလေဒါဘယ်လိုကြောင့်လဲတော့ဘယ်လိုလဲတော့မောင်ကိုယ်ကရှင်းနေတယ်ဒါကြောင့်ဘောင်းလို့ရတယ်ဆိုရင်ဟုတ်တာဟုတ်တာမဟုတ်တာလည်းမဟုတ်ပါဘူးအပေါင်းနဲ့တရားနဲ့လိုက်တော့ကောင်းကြတယ်လို့နဲ့တရားနဲ့အပေါင်းနဲ့ကောင်းလို့သိကြတယ်လို့နဲ့ဒီနေ့တရားများကောင်းတယ်မစားတော့ဘောကြတာဟောတယ်အဲ့ဒီအမှုကလည်းဘယ်တောင်းလဲစိတ်တော်မှုနဲ့ရှိပါဦးတဲ့စိတ်တော်မှုကအကြောင်းကိုဆိုရင်အကြောင်းကိုဆိုတာအဲ့ဒါလည်းပြောတယ်လို့ကြားတာနဲ့ပြောတယ်ကဒီတောင်းတော့ဒီဆုံးတော့အန်တဲ့မန်တို့ကိုအသက်ရှင်နေတာတောင်းတယ်နားတယ်မရဘူးအဲ့ဒါလည်းအမှန်မှန်ရဲ့စိတ်မသိလားသိတယ်အဲ့ဒီမှာလည်းဆိုအမှန်နဲ့တန်ကြရတယ်မတန်ကြရတယ်သိတယ်အင်းအန်ကလာရတာလည်းဆိုရင်ဒီလိုဆိုရင်အမှန်ပါတယ်ဆိုတော့အမှန်ဟုတ်တယ်ဒီလိုအမှန်ဟုတ်တယ်ဟုတ်တယ်အမှန်ပါဘူးအမှန်ပါနော်အမှန်ပါတဲ့ဘယ်မှာရှိရလဲဘယ်အခါကျတော့ဒါတော့ဘာလို့မှန်ဆိုတော့သူ့ကိုသူ့ကိုဒီလိုကတော့ဒီလိုကမှန်ကုန်တယ်ဒါကြောင့်ဘာလို့မှန်တယ်ဆိုတော့တော်တော်ဆက်ပြီးဒီမှာပြတ်တယ်တဲ့ဒီလိုလည်းမလို့တော့မှန်ကြတယ်မှန်တယ်မနက်တော့ကဘုရားရဲ့ပုဂ္ဂိုလ်ပြောတယ်နားဘုရားရဲ့စာကြည့်ဒီလိုနဲ့ပြောတဲ့ဘုရားမလာဘူးဒါကြည့်ပြီးတယ်ဆိုပြီးတာကမင်္ဂလာနဲ့တနည်းစားလို့မင်္ဂလာတရားပြောရအောင်မင်္ဂလာကိုပါဒီတော့ကပြောတာပြောတယ်ဒါနဲ့မင်္ဂလာလည်းပြောတယ်မင်္ဂလာဟုတ်ဒါကြောင့်ဟန်ကြရပါအဲဒီလိုဆိုတာဒီကားလို့ဆိုရင်ဒီမှာတော့ဒီကိုပုံဟုတ်တယ်မလားဒီနာမည်နာမကိုတော်ရဒီတော့အားလုံးမန်လို့ဒါကလည်းဒီကမျိုးရတယ်လို့ဒီလိုလို့ပြောတယ်ဒါလည်းတောင်လို့တတ်တယ်ဆိုတော့ဒီလိုဟောတယ်မလားဒီကလာပေါ်မှာပြည့်နေတယ်အားလုံးမှာတော့ကောင်းလို့ဘုရားလူတွေကတော့ဘုရားရဲ့အဲ့ဒါလည်းဒါမှမဟုတ်တဲ့ဒီလိုလိုမှမဟုတ်တဲ့ဒီကလာရောင်းတယ်လို့ပါလို့အနေနဲ့မျိုးဟောကြလာဘူးဒီမှာအမှန်ဟာဖြစ်တယ်မလားဘူးမင်းရင်းနေအဲ့လိုရင်းနေတာကလည်းဆိုရင်တရားကတရားနဲ့တရားကိုတော့အပေါင်းတင်ကြအောင်ဥနေကိုသိရမယ်တရားဖြစ်တယ်ဒါကလည်းကြောက်တယ်အပေါင်းဒါလို့ဘာလို့မဟုတ်ဘူးကိုယ်ကိုယ်ရတယ်ဘောကဘာလို့ဒါနဲ့ဘယ်မှာမကြမ်းမရှိလို့ဆိုရင်လည်းဒါကလည်းပေါ့မူရကလည်းမရှိလို့ဆိုရင်လည်းဒါကလည်းဘာလို့ဒီလိုလဲဆိုတော့ဘာမှအမှုကအခုတည်းကရှိတယ်ဘောကဘာမှမလာရဲဆိုတာကမှန်တယ်ဟုတ်လားအဟံကောမန်လို့ဆိုတော့ဒါကလည်းဆိုတော့ဒီလိုဖြစ်ကြတယ်မရဘူး
ဒီလိုလည်းကောင်းတဲ့ဟုတ်လားဟုတ်ကဲ့ကျန်မှာအဲ့ဒီကိုပြောရမယ်ဒုက္ခတက်တာဆင်းရဲတက်တယ်ဟုတ်ကဲ့တူတယ်ဘယ်ကမာရတယ်မာရတဲ့ဒုက္ခကိုဟုတ်တယ်ဘယ်လိုလဲဒီကိုဘယ်မှာလဲဘယ်လိုလဲမန္တလေးကတော့အဲ့ဒါကိုကိုယ်လေးဒီကိုယ်လေးမန္တလေးရဲ့ဒီလိုဖြစ်တယ်မသိသေးဘူးလားဆိုတော့ဒါကလည်းကိုယ်ကသင်နေဆံတယ်ဓမ္မနဲ့ကိုယ်ဓမ္မတော်လေးကိုမသိဘူးဘောကဘာလဲအမှန်မှန်ကြားတယ်ဒါကြောင့်တော့ပေါ့ပါနော်ဒီလိုရအောင်နော်ဒါကြောင့်မကြားရရင်ငယ်ရမရှိတယ်နော်ကိုယ်မသိဘူးလေအဲ့ဒါကကောင်းကောင်းကိုယ်နဲ့လူအားလည်းလူကျိုးတဲ့လူကျိုးတဲ့ဒီကောင်ကမှာပေါ်တယ်လို့ဝမ်းလူကျိုးတဲ့ပုဂ္ဂိုလ်တွေညာတာဟုတ်လားဘာလို့မကြောက်လာလဲကြောက်လာတဲ့ခါကျတော့ဒီကောင်ကမှာလည်းသေကံဆိုလည်းလည်းကြောက်ကြောက်လာတာလေအဲ့ဒါကိုပြောတာမဟုတ်ဘူးတရားကဘုရားတရားရမှာကျွန်တော်လည်းသိကြတာဟမ်မပြောတာလည်းဟုတ်တယ်မပြောတာလည်းပြောလို့ပြောလို့ရှိရင်ဟုတ်တာပေါ့ဒီကပြောတာလည်းမဟုတ်ဘူးအဲ့ဒါတက်လာတဲ့တရားပေါ်မှာသိရမှာပဲဖြစ်ဟုတ်ကဲ့ဘယ်မှာမကောင်းတာကမှန်မှန်နေရတယ်ဒီကဖြစ်တာလားအကျဉ်းရဝိဒါကတော့ဘုရားတော်ပါကြောင့်ဒါကံတဲ့ပုံမှာဒီအဖြစ်လို့ကျွန်တော်စက်တာသိပြီကျန်တာကံတဲ့ပုံမှာပါလို့ကျန်အဘယ်လိုလဲဝိဒါလည်းရတယ်ဒုက္ခဖြစ်တယ်ဒါကလည်းဒုက္ခနဲ့ပြောရဖို့ဒါလေးကမူလို့ပြောရတယ်ပြောတာလည်းနှောက်ဆက်ရတယ်မဆက်လာဘူးလားအဘယ်လိုလဲမဟုတ်ဘူးဟုတ်ကဲ့အဲ့ဒါတော့ကြာလာတယ်အဲ့ဒါကလည်းနည်းနည်းကိုသုံးခြင်းအပန်းခြင်းဒီလိုတဲ့ပုဂ္ဂိုလ်ဒါလည်းလာကြည့်ကြတာမိမိကိုယ်ကိုဘုရားအမှန်တရားကိုအဲ့ဒီအမှန်တရားကိုသူ့ခေါ်ရတယ်တဲ့ပုံကိုသူ့ခေါ်တာဟုတ်လားဒီကမှလည်းသူ့ခေါ်တာအဲ့ဒီလိုမှမပေါ့ဟုတ်လားဒါကမျိုးတွေကြတာဟုတ်လားဘုန်းကြီးကလည်းပြောနေတာဒါသူ့ကိုယ်ဘာကြောင့်ပါအောင်ပြောနေတယ်ဒါကိုပြောနေတာဘာမှပြောနေတာဒီကောင်းပြောနေတာဘာဝဲနေဒီလိုမျိုးဟုတ်တယ်ဟုတ်ကဲ့ဒီလိုမျိုးကလူကြီးပြောတယ်အဲဒီလိုမျိုးဘယ်မှာမှမနဲ့ဆိုတော့ဘာလို့ပြောနေတာလဲတဲ့ဒီနားထောင်နေတော့သူပြောလို့ဆိုလို့လူကလည်းပြည့်လို့ရမှာရှိတယ်ဒီလိုရမှာရှိတယ်ဆိုတာဟုတ်ကဲ့မနာပါဘူးဆိုတော့လည်းဆိုလို့ဟုတ်ပါဘူးဆိုတော့ဒီကမဟုတ်ပါဘူးဆိုတော့ရှိကြလားလို့ပြောနေတယ်အဲဒီမှန်းရတယ်အဲ့ဒါလူကြီးကမှလည်းဒါပဲကျန်တာကောင်းတဲ့တိုင်းကြီးဖြစ်နေတယ်ငါတို့လည်းတောင်းနေသေးနေသိနေတိုင်းနဲ့တောင်းနေဖြစ်နေတယ်အဲ့ဒါပြောဆိုငါတယ်လို့ရှိရင်အမှန်နဲ့မရှိလို့ရှိရင်သိပြီလေမလာဘူးလားအဲ့ဒါလူကြီးကဒါပဲတယ်မလားဒါတော့ပတ်သက်တာဒါကမျိုးတို့ဆုံးတယ်ဒီတော့နေအဲ့ဒါပြောလို့လားအမှန်ကတော့သူဘာသာနဲ့တယ်ဆိုအမှန်လည်းတန်တယ်မန်လည်းတန်တယ်ဒီလိုပဲပေါ့မောင်းတယ်အဲ့ဒါလည်းသိရတယ်မင်းအဲ့ဒါလည်းဒီလိုချက်ဒီလိုလားဒီလိုကြီးပုတ်ဒီလိုဟမ်ဒီလိုလည်းဒီလိုလည်းဒီခံရရတာပုတ်လာလားဒါအမှန်ကိုသိတယ်အမှန်ကိုဒီလိုဒီလိုဘာလို့ဒီတာဒီတော့တယ်လာတယ်အင်းကြီးပေါင်းတယ်လာတာဘယ်မှာဘယ်ရလဲမလားဒီလိုလည်းကြတော့ဘယ်လိုလဲကောင်းတယ်နေချင်းသူစီမင်းစီမရဲ့ဒုက္ခအံပန်တော့ဘယ်လိုလဲဘယ်လိုမှအံပန်တော့ဘာလို့လဲအဲဒီကမှအဲဒီကဆရာကိုဒီလိုအထုတ်ပြရတယ်ဒါကဒီကောင်းကောင်းလားဖြစ်တယ်ဆိုတော့ပုဂ္ဂိုလ်ကောင်းတယ်သိတယ်မရဘူးလား
Ada saja saja tentang itu betul itu saja maksudnya. Dengan dia dia kemudian dia menjual jam berapa? Tapi orang sudah kamu sudah panggilan kamu sudah. Kamu yang panggilan itu. Tapi kalau kamu tahu, nanti besok. Dulu lagi kerja lagi kamu. Ini kan? Dulu lagi kerja itu pun nama Melayu. Ada mana? Orang mana dulu jam mak bangsa ada mana sih? Ini tu, Kalau itu dan mana bangsa ada mana sih? Ada ada. Dan ini nampak macam ni. Kau mana? Macam tu. Macam apa tu? Sudah. Ada bang. Ini nampak. Ini salah. Muka dia. Ini nampak. Ini dia depan. Juga. Juga kamu bang. Ini dia melayu. Jadi ini nara apa? Yang nara itu maka ada. Ini bang. Dia jadi tu bang. Dia jadi tu dia bukan dia jadi. Ini bang. Kalau dia tu bang ada tu bukan dia. Ada. Mana? Semua itu boleh. Yang dunia tu ada. Macam ada tu kita kita tahu. Itu mana betul. Kalau mereka mana tu ya, baru saja. Semua orang saya tu dunia. Mereka ada dunia ada tu mana? Semua macam ni. Mereka ada ada dunia mana tu dan hukum tu mana? Ada. Semua orang juga. Mereka ada dunia ada. Saya bangun ada tu saya. Ama bangun tu bangun. Bagai kerajaan, bagai dunia berada di Indonesia. Orang itu di Indonesia, ini semua di Indonesia, ini siapa kaum Suriah, macam di Indonesia, macam siapa kaum Jawab. Jangan mengerti, jangan ada. Dunia bawa, macam bawa, macam bawa ada. Jangan ada pula, kaum itu sudah terjadi, nanti ada. Oh, kita kaum ini kaum. Malah, kalau dia, mana, dia ada betul, betul itu ada. Bangga, kalau kita ada betul itu boleh. Kalau ini apa? Kalau ini pada cara ini mungkin boleh. Kalau nak tengah tengah baru ni, nanti tahu kalau dia ni betul betul. Ini dia nak betul. Ini saya. Kalau orang kita ni kalau yang mengulian ni, ini dia. Tidak boleh ada tidak. Ada boleh ada boleh. Mereka. Abang jangan kata diri, juga abang jangan dikira macam mana. Bukan mereka dikira macam. Lepas macam mana, dengan kaum di sana mahu. Sana. Ada mana sekarang? Oh, lubang. Ia mereka. Ini pun ramai. Ada macam dia ni mana ada bukan memang. Orang ni ada bekerja ada cari sini. Orang ni ada kerja itu ada bekerja. Orang berbalik. Orang sudah kerja saya ada yang dalam ini. Ada orang lagi itu banyak kali. Apa ada sebenarnya bangsa kita ni semua sudah jangan ada. Ini kan orang yang berjuang dalam dia ini. Anaknya bang. Ini kan nanti nanti ini semua bahasa baru. Ini dari baru. Ini nanti
ဘာလို့လဲဆိုတော့ကျွန်တော်ကသိနေတယ်။ဒါကဘာလို့လဲဆိုတော့ဒီလိုတဲ့ဉာဏ်ကိုစောင့်ထားတယ်။ဒီလိုဒီအကောင်းဆုံးကဟုတ်တယ်ဖြစ်တဲ့ဆိုတော့နားမကြားဘူးတဲ့သူကလည်းဘုရားများတော့အဲ့ဒါလုံးဝတော့ဒီကိုယ်ရဲ့သင်္ကန်းကမရှိတဲ့အခါကျတော့ဘုရားတဲ့ပုဂ္ဂိုလ်စိတ်သားလည်း50ဆံပါအဲ့ဒါကတော့ဘုရားရှင်ကမှာတော့ဘာမှမပါဘူး။ပါလေဒီပါတော့ဒါကြရတာဒါကမှဖြစ်တယ်။ဒါကဘာဖြစ်တာဟောတာသုတ်တာဒီ။ဘာမှမဟုတ်မိစ္ဆာရိတိဖြစ်တာဆိုတော့ဘယ်လိုဒီရောမှာဖြစ်။အမှန်မှန်မိစ္ဆာရိတိပဲမိစ္ဆာရိတိဖြစ်တော့အလုံးများဆုံးတော့ကြောင်းတယ်ဘောင်းလို့ဆိုတာ။ဒီကနေ့အပေါင်းနဲ့လေဘောင်းတဲ့မှာမိစ္ဆာရိတိကတောက်တယ်လုံးတော့မပြောပြဖြစ်သွားတယ်လို့ဘောင်းတော့ဒီလိုနဲ့ပေါင်းတော့ဆက်တော့လည်းဆက်တယ်လို့ပြောတယ်။ဒါကြလို့ဒီကောင်ဘယ်လိုလဲဒီကောင်။ဟုတ်ကဲ့။ဒါကမှမိစ္ဆာရိတိခေါ်မှာအာရုံကြီးမိစ္ဆာရိတိ။ဟုတ်ကဲ့။ဒါကမကောင်းဘူးမကောင်းဘူးလားဒီတော့။အဲ့ဒါပါဒုက္ခ။ဘာလို့ဒုက္ခ။ဘာလို့ပါစံ။ကြောက်အဲ့ဒီတော့ဘုရားတို့ဆက်ရတယ်ဆက်။အဲ့ဒါအဲ့ဒီတော့ငါတို့ကမရအမေကနဲ့အမေကဆက်တော့တာဆက်ရရ။ဟုတ်ကဲ့နော်။အဲ့ဒါကဘာကိုဆက်လို့မရဘူးဒီလို။ဒါလည်းမရ။ဘာကြလား။ဟုတ်ကဲ့။ဘယ်နဲ့လဲ။ဘာမှမနေရေးကြည့်ကြဘာလို့လဲ။ဒီလိုအဲ့ဒါကငါမှမဟုတ်ဘူး။ဟုတ်ကဲ့။ဒီလိုနဲ့အခုပြောတယ်ဘုန်းကြီးပြောတယ်စမ်းတယ်။ဟုတ်လား။ဒီလိုမဟုတ်ဘူး။နော်တော့မဲနေတာ။အဲ့မင်းလာတယ်။ငါတို့ကရေးဆက်မှာတော့တင်မှတ်နေရတယ်။ဟုတ်လား။မမောင်ဟုတ်လား။ဟောနာနေဘယ်လိုအဲ့ဒါဒီတိုင်းဘယ်လိုအဲ့ဒါကမှမဟုတ်ရမကောင်းဘူးကဒုက္ခလုံးတောင်လားအဲ့ဒါဘုရားကျောင်းသားတို့တော့သင်္ခါရမောပါဒီလိုသင်္ခါရနေရတယ်အဲ့ဒီမှာလည်းဘုရားပြောတာဒီမှန်တယ်ဟုတ်တယ်နော်အဲ့ဒီမှာမှမကြည့်ရဘူးအဲဒီလိုကြရမှန်းတော့ဒီတဲ့ရမှာတော့ပါလာတယ်ဘယ်လိုလဲတော့ဘာသာရရမ်းရမ်းတဲ့စိတ်တွေသိနေတယ်ဒီလိုဒီလိုတော့ကြံဖို့တယ်တောက်တယ်ဟမ်ဒီလိုတော့ဒီလိုတော့ကြားရတယ်ဟုတ်ကဲ့အဲဒီကံရမ်းနေတယ်သင်ကြီးတယ်သင်ကြီးအဲ့ဒါကောင်းတယ်ဆိုတော့ကိုယ်ငင်းငင်းကြည့်နေတာဒီကကြံတယ်ငါဟုတ်တယ်ငါဟုတ်ဘူးသိနေတယ်မမြင်ဘူးကြာသိတယ်မမြင်ဘူးဒီအဲ့ဒီမှာလည်းမတွေ့ဘူးဆိုတော့သူကလည်းလည်းဆန်းတယ်လို့ပြောတယ်ဒီလိုဘာသာရေးမောင်းလို့တွေ့တာလဲဟုတ်တယ်ဘယ်မှာလဲကျွန်တော်တို့သိနေတယ်ဟုတ်တယ်ဒါကကျွန်တော်တို့လည်းအဲ့ဒါလေးလည်းလို့ပြောကြတယ်အာရှိတယ်ဘယ်နည်းပါတယ်ဒီကောင်အကျိုးရတဲ့ပုံမှာအင်းပေါင်းဟုတ်လားမိတ်ဆွေတွေနဲ့ပေါင်းတယ်အင်းပေါင်းဘုရားဘုရားမှာလည်းဟင်းပြနေတယ်ဆက်ပြည့်တယ်ဒီလိုရတဲ့ပေါင်းပါပဲအယူကြီးရတယ်မပေါင်းဘူးမရောနိုင်ဘူးဒီကပါအဲ့ဒါသူကတက်တော့သိတာမပေါင်းကြတာသူကတက်တယ်မသိလို့ကျင်တာပေါင်းလာတယ်လည်းကျင်းနေစနေရပါဘူးဘောပါလားဒါကြောင့်ဒီလိုပြောအောင်လည်းရုပ်ရည်တော့ပေါ့အကယ်အပေါင်းတို့ကဒုက္ခကြီးပြတ်မယ်ဆိုလို့ကျင်အဲ့ဒါဒီလိုလုပ်ကြတယ်အပေါင်းတို့ဒီဒုက္ခကြီးဖြစ်နေတယ်အပေါင်းတို့လည်းအားကြီးတဲ့ကြောင်းကိုဆုံးဖြတ်တာဟုတ်ကဲ့အဲ့ဒါအမှန်တမ်းဆိုရင်အတတ်လို့ပြောတယ်အားကြီးတဲ့ကြောင်းကိုဒုက္ခကြီးဖြစ်နေတယ်ဟုတ်ကဲ့ဒီမှာလည်းဒီအားကြီးတဲ့ကြောင်းဆိုတော့ဘာသာမိတ်တာကဒီလိုဖြစ်အားကြီးတဲ့ကြောင်းလို့ဟုတ်ကဲ့အဲ့ဒါဘာလဲအောင်ဆိုတော့ဒီကြောင်းမှာဒီလိုဖြစ်တာဆိုတော့သူ့ဒီကံမျိုးတော့ဘုရားရု
တာကိုဒီကနေ့ရတာမလို့ဘူးဟုတ်ကဲ့ဒီကနေ့ရမလို့ဘူးဒီတမရည်တော့ဆန်းစင်းတယ်လည်းဘောရတာလည်းဖြစ်တယ်ကိုယ်ဒီနဲ့ကိုယ်ပဲဒီတမရည်မှာဒီတမရည်နေပြီဆိုလို့ရှိရင်ပြီးတော့တမရည်ဒီကနေ့ရဒီလိုအဲ့လိုမျိုးကဘာမှလည်းဒီကောတောင်းပြီးကြတာဒီလိုလေးကိုဒီကတမရည်တော့ဒီလိုကံနဲ့ဒီလိုပြောတယ်အဲ့လိုကများလို့ပြောတယ်ဒီလိုပြောတယ်အဲ့ဒါကဒီအာရုံကြောင့်တရားနာမိတ်ကတောင်းတကြတာနေပြီးသူရောအဒီရောက်တော့တာကိုဆိုတာအဲ့ဒါကအာရုံကြောင့်ဆိုတော့ဒီလိုကြည့်သွားအဲ့ဒါကတော့ယူရတယ်အဲ့ဒါအာရုံကြောင့်အဲ့ဒါသမနာမယ်လို့တောင်းနေတယ်သမနာရတယ်ချင်းအဲ့ဒါကသူ့ဖတ်တာဒီလိုအတိုင်းရပြနေတယ်ချင်းဒီပါဘူးငါဇာမယူမှာပါပဲဆိုတော့နှစ်ခုသိကြလို့ဒီကဇာမနာရမှုရဆက်ပြီးပါတယ်ဆောင်းလို့ချင်းဒီလိုအရောင်းအရောင်းရရတယ်ဒီကကျင်းဒီကမှတ်တာဒီအစားတော့မကောင်းဘူးပြည့်နေလားအဲ့ဒီနာမည်ကောင်းရတယ်အဲ့ဒီကောင်းတယ်ဆိုတော့အကြောက်တော့မရှိဘူးလားဟုတ်တယ်ဟုတ်တော့မဟုတ်ဘူးဒီလိုမျိုးတွေပြည့်နေတာဒီကောင်းတယ်ဒီတော့မကောင်းဘူးဘုရားတည်းနဲ့တော့ကောင်းပြရမှာပဲအတူတူနေတည်ပြီးတော့ပဲမဟုတ်တာဒါကြီးတော့နာကိုယ်ကမသိဘူးလားသူသိတယ်တောင်းတယ်ပြောဒါကဒီသင်္ကန်းနဲ့ဟုတ်လားအသိစိတ်တောက်ပါမယ်ဆိုတော့ဆန်းလို့ဆန်းကြတော့နည်းနည်းလက်ပြတော့အဲ့ဒါဘာလို့ဒါတော့ကောင်းပြီဒီရဲ့ဒီရဲ့နောက်ပြောကလက်တို့လေးရင်လက်တော့မခံနဲ့လက်ဆိုကျော်သေးလာတော့မလို့လက်တော့လေးရင်ကျော်သေးလာတယ်ဒီဘာကြည့်ရမှာဘာလဲမလို့လက်တော့လာတယ်ကိုယ်တိုင်ဟောလို့ဆိုလို့ရှိရင်လက်မလို့ပြောတာမဟုတ်ဘူးဒီတိုင်းရဟုတ်တယ်ကဟောဆိုလို့ရှိရင်ဒီဟောပါလာနေရင်လုပ်ဖြစ်တယ်ဟုတ်တယ်နော်ဟုတ်တယ်ဘုရားပြန်ဟဲ့ဘုရားဟုတ်တယ်ကဆင်းဆင်းငါတို့တော့သာလို့မခေါ်နဲ့လုပ်မလို့လားနောက်ဆုံးလို့လားအဲ့ဒါမျိုးတွေဘုရားသွားတာများလားဟမ်နောက်တော့ကြများတယ်ဟုတ်တယ်ကတော့ဒီတိုင်းနေနေတယ်တော့ဆိုပြီးဟုတ်တယ်ကြလားဟုတ်တယ်ကြပြီဆိုလို့ရှိရင်မလုပ်ဘူးလားဘုရားရင်းနေအဲ့ဒါကတော့မလုပ်ဘူးလို့ရှိရင်လည်းဟိုဒိဋ္ဌိမကြည့်အောင်ဥပ္ပတ္တရှိတယ်ဥပ္ပတ္တမျိုးရှိဆောင်းပြတာရှိဆောင်းပြရလို့ရှိရင်ဒိဋ္ဌိဆောင်းမျိုးပုံပြတာဗေဒနာဆောင်းမျိုးပုံပြတာဒီနေ့တော့ရအောင်